I'm just getting set up, no? Set up. I'm not the one to do. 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 I'm not the ဒီပြပွဲကြတော့ကစားနိုင်ဒီဘုံညံသားကြီးအဲ့ဒါကြီးကြတော့ပြင်းနေမှာသားပြတယ်ဒီနေ့ဒီဘုံညံပွဲတော့ဘယ်တော့အဲ့ပွဲတော့မှာသားပြတယ်ဟုတ်တတိယကျင်ကတော့ပုံလူတွေကြီးပဲပြင်းနေသွားရဆိုတော့ရေငန်းတကာရောညံပါရောနော်ဒီကြီးရောသူရဲ့ပုံလူတွေကိုမနေ့မနေ့ကပြတ်လိုက်တာ ကက်ပေါ်လာရတယ်ကက်ဆိုတာဒီကျွန်တော်တိုင်းရပစ္စည်းတရားတွေသူကအောက်တွန်းဆွဲအောက်တွန်းထွက်ရင်လည်းခီးသွားရတယ်ပေါ့ခီးသွားရတယ်ဒီသူမြင်တဲ့မြင်မျိုးတွေအောက်တွန်းရေးရတယ်ဒီများသွားတဲ့လမ်းရံကွက်ရှိတယ်ဒီစနစ်ပေါ့နော်ဒီလိုလိုင်းလေးနဲ့မတကလာလေးနဲ့ရေးရတာများတယ်ဒီတော့သူကစားအုပ်တိတ်လေးနဲ့ညီနာကိုမှတန်းတင်လာဆိုတော့အဲ့ဒါကိုနောက်ပိုင်းမှာအရှာလို့ကျွန်တော်အရှာလို့မှာလေဒါလိုက
တူလေးလိုက်ရေးကြပါဦးလိုက်ရေးတဲ့ခါကျတော့အားကြောင့်မလို့ကျွန်တော်တို့တဲ့မီဒီယမ်တွေကဒီဘောပါပါပေါ့တည်သွားလို့ရတဲ့နေတို့ဘတ်တာကာလာတို့နောက်ပက်စကယ်တို့ပေါ့အားကြောင့်အဲ့လိုမျိုးမီဒီယမ်တွေဖြစ်တာအဒီကအကြီးရေးခါကျတော့ခန်းကြီးတို့စီကြီးတို့နောက်ကန်သက်ကြီးတွေရမယ်လေဟိုအဲ့လိုမတည်နိုင်တဲ့ဘောပါပါတည်လို့ကြရတဲ့ပုံစံမျိုးတွေရေးနေတော့ဒီကားရဲ့ဒီသားကြီးဆက်ကြတာပေါ့ကေဝီဒီခက်ကြတယ်ပြီးတော့အဲဒီမှာပဲပြည့်ရနေကကားကားမှားပြီးတော့ဒီခစ်ကြတော့ဆွဲကြတာပဲစတဲ့တော့ပြောရရင်ပြီးသွားတဲ့ခါဖောင်သွားလို့လွယ်တဲ့ပစ္စည်းပဲပြီးတော့ဒီအဲအလောဝဒကတာတုံးနေတော့ပဲတင်နေတဲ့ဆွဲထူးချမ်းလားဆိုပြီးတော့ဆွဲကြည့်လိုက်တာဒီနှစ်ကလာပိုင်းစားတစ်ခုပါတော့နောက်ဆက်ဆွဲထားတဲ့ဟာကိုစုပြီးတော့ပြကြည့်တာပေါ့အဘန်စကက်ရှ်အဘန်စကက်ရှ်အရန်ကုန်ဆိုပြီးတော့ဖွဲထားတဲ့ဖွဲလေးရှိရပါတော့အဲဒီဖွဲကအဓိကတော့ဒီရန်ကုန်မြို့ရဲ့ထင်ကရတောက်ဒီဖြင့်ရှီဟောင်းတောက်ပေါ့နော်ပြောလို့ဒီတောက်ကိုကျွန်တော်ကလိုက်ပြီးတော့ဆဲအောက်တုံးထိုင်ဆဲရတာများတယ်ဒီရန်ကုန် heritage သင်္ကေတဝင်တဲ့တောက်ကြီးတွေအကုန်လုံးဒါကျွန်တော်တို့ဆဲလို့ရတယ်အခုဒီဘွဲမှာလည်းမျိုးမျိုးပြဆီဆင်းကိုလိုဒီလက်ရည်တွေလည်းရကွန်မျိုးကိုလည်းလဲရတယ်ဒီကတည်းရပါလေ။နေထွက်တယ်ဆိုတော့အဲ့နေတနေအချိန်ကရနေရပေါ့။ဒီမှာပြင်းနေတယ်၊နာယူနေတယ်၊ပြင်းနေတယ်ပြီးရနေတာပေါ့နော်။အဲတောင်ကြီးအင်းလေးဆိုတဲ့သူတို့ရဲ့အချိန်ကရပေါ့။အင်းလေးဆိုလဲတာပြင်းပြင်းလေးပေါ့ဟာအင်းလေးညင်တာလည်းပြင်းနေတယ်ပြီးလို့။အဲ့လိုလေးမှတ်တမ်းတင်ထားတယ်။ဒီဟာတွေဆိုတော့ founding ပေါ့နော်။ founding ကိုဟိုပါမင်းနဲ့ဟိုဝါတာပူးကြီးတဲ့အင်း founding နဲ့ကိုတွေ့ပြီးတော့ပြေးရတယ်။အဲ့တော့ငနေတော့ကြာမှုတွေ့လိုက်ရေးလိုက်တွေ့လိုက်ရေးလိုက်ဆိုတော့အမှန်တော့ foundation မြင်ဖြစ်ကြီးရတော့တော့ဆောက်ရေးသွားလို့ကြာတယ်ဒါပေမဲ့အဲ့ဒီ foundation နဲ့နေရ waterproof မဖြစ်ဘူးပြီးတော့ water color ကျင်းတဲ့ခါကျရင်ပြန်သွားဆိုတော့ waterproof ကျင်းတဲ့ခါကျတော့တူရေးအမြင်လုံးတာတော့အဲ့တော့ foundation နဲ့ပါပါမင်းမဖြစ်မထားဘူးအဲ့ဒီအမြင်ကိုပဲတူပြီးရေးရဆိုတော့ချိန်တော့ပေးရတော့အမှ online ဖြစ်နေတယ်ကြာရေးနေတယ်ပြောင်းလဲဆိုတော့သက်သုံးသက်ပြီးတော့မှစဆွဲပြီပေါ့နော် group နဲ့စဆွဲရတာ19ကျမှအဲကြောင့် group နဲ့ပုံမှန်အောက်လို့ထွက်တယ်လေဒီဘက်တစ်ခါအောက်လို့ထွက်ပြီးပုံမှန်ဆိုတော့ဆွဲပြစ်တာပေါ့နော်ပြောင်းထဲတော့ဟိုအကြိုက်နေမှာခါတော့ဆွဲပြစ်တာဘယ်လိုကြီးများလာကောင်းပါလဲကြတဲ့နေ့ကတော့ခက်ခက်ခက်ခဲလို့ဟာတိုင်းသမုတ်ကြီးပြန်မလို့ပါငါတို့နဲ့ကလေးမှာကြတဲ့နေ့ရှင်ဝင်ကြတယ်လေဒီလာပေါ့ဒီလူငယ်လေးသိမ့်မသားလာရတယ်အောင်ကျွန်တော်တို့တော့ဆင်တာဒီစွဲရင်အထူးစားလို့ပြောခင်ဗျာသူလမ်းလေးမှာထိုင်ဆဲဆိုတဲ့ဝိုင်းအောင်ကြည့်ပါကြတယ်ပေါ့ခုကတော့ဒီလိုတိတ်ပြီးရှိတော့ဒီနေ့ပတ်သက်ရင်တွေ့ရလဲဒီသက်တာကြတယ်ပေါ့ဒီစွဲတော့သူစားဆိုင်လို့ပြင်းလာတော့ဟဲ့ဒီလေဖြစ်ရည်တော့ဒါခက်ခဲတယ်။ဟိုမှာစဲချင်ချင်စဲချင်ချင်အကြိုင်အထည်
လက်ခံရမယ်ပုံကြီးလားအဲ့ကြောင့်အဲ့ဒါကျွန်တော်အထာမျိုးကြီးမလုပ်ချင်ဘူးအဲ့တော့တခြားဆက်မှာ graphic design နဲ့လုပ်လို့ရပြီးမှဒီကူစင်းနေတာဟာပြည့်စုံညာအဲ့ဒါကြီးလက်ခံပြီးဆွဲချက်ပို့တော့ဟိုချင်းချင်းမပင်းနဲ့ပြီးတော့စိတ်မပိုင်ဆွဲချက်လာအဓိကပေါ့ကိုသိပိုင်ဒီပုံစံတော့ကိုကြက်ကြက်ဆိုတော့ဘုံတော့ဆွဲလိုက်တာပေါ့ဒါအဲ့ဒီကျွန်တော်ဘုံကနာဘုံဆွဲပါဆိုတော့စိတ်မပိုင်မဆွဲနေအဲ့ဒီကိစ္စနဲ့ပဲအဲ့ဒါစကြည်နဲ့ဆက်ကြည့်ရမှာပေါ့နော်။နောက်ကျန်းသက်ပေါ်ရတဲ့ခါကြီးနဲ့ဒါစဉ်းစားနေသိရှိပါတယ်။အဲ့ဒါလည်းဆက်ဆွဲရမှာ။